NFC ကိုနေ့စဉ်တောက်ထားတာကြောင့်ကိုရောစိတ်ပါဖြက်လက်ပြီးတက်ကြွလန်းဆန်းနေပါတယ်တက်ကြွနေပါလား NFC ရဲ့အလုပ်တွေရွှေလန်းနေပါလား NFC ကိုအရေးပါလို့ပေါ့ NFC ကိုတနေ့တစ်လုံးနေ့စဉ်မှာတောက်ရင်အကျမ်းမှဖြက်လက်လန်းဆန်းစီပြီးအောင်မြင်မှုတွေပိုင်ဆိုင်စီပါတယ်နေ့စဉ်တောက်ပြီး NFC အလဲမဲဥတော်ကျေးဇူးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်အခုတင်ဆက်ပေးမယ့် Academy ရင်းခုန်သံအစီအစဉ်ကိုတော့ Anaphon C ကနေအဓိကကူညီပံ့ပိုးပေးထားတာပဲဖြစ်ပါတယ်။ကျမ်းမာဖြက်လက်လန်းဆန်းစီမီနေ့စဉ်တောင်းမီ Anaphon C ကဲပရိသတ်ကြီးရဲ့2018ခုနှစ်အတွက် Academy ထူးချွန်စုချင်းမြေပွဲအခမ်းအနားကြီးကမကြခင်အချိန်တွင်းမှာပဲဒါတကယ်ကိုစီကားတက်မြိုက်စွာနဲ့အကျင်းပပြုလုပ်တော့မှာပဲဖြစ်ပါတယ်။ဒီလိုအချိန်ရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီပရိသတ်တွေရဲ့အရှင်ထဲမှာရောအနုပညာရှင်တွေရဲ့အရှင်ထဲမှာပါ Academy နဲ့ပတ်သက်ပြီးတော့ရင်ခုန်မှုတွေဆက်လှရှာမှုတွေကိုယ်စီရှိနေတတ်ကြပါတယ်။2018ခုနှစ်အထဲမှာဆိုလို့ရှိရင်ဒါပရိသတ်တွေအရန်ကြိုက်တဲ့မုံဆွဲဇာတ်ကားမှာပါဝင်သရုပ်ဆောင်ထားတဲ့ Academy နေတိုးကိုလည်းပရိသတ်တွေက Academy အတွက်ထင်ကျေးပေးနေပြီဆိုတော့သူကိုယ်တိုင်ကလည်းဒါသူ့ရဲ့ဒီနေ့ Academy အတွက်ဘယ်လိုတွေပြောပြထားလဲဆိုတာကိုအခုပဲကြည့်လိုက်ကြအောင်လားခင်ဗျာမုံဆွဲဆိုတာအပြစ်လုပ်တဲ့သူကအပြုခံရတဲ့သူကဆွဲလေတန်တရာမှာဒုက္ခရောက်တတ်တာမျိုးပါမုံဆွဲဇာတ်ကားရိုက်ကူးတဲ့အချိန်တွေကပေါ့နော်ပြတ်သားတဲ့အချိန်ဒီကိုပေါ့နော်ဟိုဟာတနေ့ခွဲလောက်ကျွန်တော်တို့ကြာခဲ့ပေါ့ဆိုတော့အဲ့တနေ့ခွဲအဲဟိုရကူးမှုတနေ့ခွဲဝင်ကျင်ထဲမှာဒါ busy ခဲ့တယ်ဆိုပေမဲ့မရိုက်ခင်ကျွန်တော်တို့ကဇာညွန့်ပြင်ဆင်မှုတွေပါလဲဆိုတော့အချိန်အများကြီးယူပြီးတော့လုပ်ခဲ့ရတဲ့ဟိုဇာကားတကဖြစ်ပါတယ်ဆိုတော့ဒီမျိုးအချိန်ပေးရတာနဲ့တန်တဲ့အဲဟိုကျွန်တော်တို့ရဲ့စူးစမ်းအထောက်မှုကိုပရိသတ်အတိမပြူရဲအောင်မြင်မှုတွေရခဲ့တဲ့အတွက်လည်းဟိုအရင်နဲ့ PT ဖြစ်ရတယ်ပေါ့နော်ဆိုတော့အပေးတဲ့ပရိသတ်ကိုလည်းအရင်ကျေးဇူးတင်လို့ကျွန်တော်ထပ်ပြီးတော့ပြောချင်ပါတယ်ဗျဟုတ်အော်အားရကျင်နမှုဆိုတာတက်ကိုလေဒီကားကိုဟိုကျွန်တော်တို့မရိုက်ခင်ပေါ့နော်အာဒရိုက်တာနဲ့စကားပြောတဲ့အချိန်လေးရစပြီးတော့ဒီဇလန်းကိုစိတ်ဝင်စားတာပေါ့နော်ဒီဇလန်းကိုစိတ်ဝင်စားပြီးတော့မှဒီဇလန်းတွေကဇက်ကောင်တွေကိုကျွန်တော်ကိုယ်တိုင်စိတ်ကူးတဲ့အချိန်ချင်းပေါ့နော်တရုပ်ဆောင်ဖြစ်ခဲ့ပေါ့အဲ့လိုမျိုးစိတ်ကူးနဲ့တရုပ်ဆောင်ဖြစ်ခဲ့တဲ့ဟိုစိတ်ကူးခဲ့တဲ့အတိုင်းပေါ့နော်ဒီရုပ်ရှင်ထဲမှာတရုပ်ဆောင်တဲ့အချိန်မှာပြန်ပြီးတော့ကျွန်တော်စိတ်ကူးတဲ့အတိုင်းပြန်မြင်ရတဲ့ဟိုစကားထဲမှာဒီကားပါဝင်နေလို့ပြောလို့ရပါတယ်ဒါကြောင့်မလို့ကျွန်တော်ဟိုကျွန်တော်ရဲ့စိတ်ထဲမှာရှင်းနှံ့မှုဟို 100% ဖြစ်မိတယ်လို့တော့ဟောကျွန်တော်မြင်ပါတယ်ဗျကိုယ့်ရဲ့ပရိသတ်တွေအားလုံးကနှစ်စဉ်နှစ်တိုင်းပေါ့နော်ဒီလိုမျိုးကနီစည်ရင်းဝင်ပြီးဖြစ်စဉ်ဝင်ပြီးဖြစ်စေအဲဒီအရန်မျောလင်းကြရတယ်ပေါ့နော်ဆိုတော့ပရိသတ်ဆိုတာကတော့ဟိုကိုဟိုရိုက်ကူးတဲ့ဇာတ်ကားမှန်တယ်များပေါ့နော်ကျွန်တော်တို့ဒီစုကိုအမြဲတမ်းသူ့စိတ်ထဲမှာအမြဲတမ်းရစေချင်ကြတဲ့ပရိသတ်တွေပါပဲဆိုတော့ဒီလိုပရိသတ်တွေအပေါ်မှာလည်းကျွန်တော်နဲ့ကျေးဇူးအများကြီးတင်ပါတယ်နောက်တစ်ခုကကြတော့ဟိုစုရစေပြည့်စုံများစေဖြစ်တယ်ပေါ့နော်ကျွန်တော်ရဲ့အမှုပညာတောင်းဝန်ကိုပရိသတ်တွေအမြဲတမ်းကျွန်တော်ကြိုးစားပြီးတော့တရားဆောင်တော့ပါမယ်လို့ပြောချင်ပါတယ်ဗျာဘယ်လိုအားလုံးကိုသူတွေတွေပြတ်ဆက်ကြတယ်ဘယ်လိုအားလုံးကိုလက်စားရှင်ဖို့ပြန်လာခဲ့ပဲဒီစီစဉ်ကို NFC မှအဓိကကူညီပံ့ပိုးပေးထားတာပဲဖြစ်ပါတယ်